ကျွန်တော်ပြင်ဆင်ပြီးပါပြီ။ကျွန်တော်သွားတော့ပါမယ်။ခဏနေကျွန်တော်အကြောင်းရောက်တော့မယ်ကျွန်တော်ဟိုကားဘောကတ်တွေပါရတော့မရိုက်တော့ဘူး။တခါရဲ့ကျွန်တော်ဒီအကြောင်းမှာတခါရဲ့ဆင်ပေါ်ဟွာပြည့်တဲ့ဟုတ်ပဲတခါရဲ့ဟွာပြည့်တော့ကားဘောမှာရိုက်ဖို့အသိအဆင်မပြေတော့အားကြောင့်သွားတော့မနော်ပြင်ဆင်ဘွားရေးမြမမူဝဲရမြရွာသွန်းလို့နေမလားစိတ်แท้အိမ်မယာနေညာတွေကုန်လွန်ပြီးသွားရင်မမြဲရေးမိုးဆက်တွေချိန်ကုန်လို့သွားရင်ငါချင်းတဲ့ဒီရင်နဲ့ကရင်မဆူလို့ခဏနေကျွန်တော်ဆိုတော့မယ်ခဏနေဆိုတော့မယ်ဝဲတော့ရောက်တယ်ခဏနေဆိုမနော်နောက်ကောင်းလို့ပါစားမယ်ပြီးတော့那去吧你要是现在就在你那了ဒီခြင်းလေးနဲ့ကြာနှုတ်ဆက်ခဲ့ပါရဲ့ဗျအားလုံးတက်တာ